ားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့မြန်မာ Audio Book Library Channel လေးကို Subscribe လေးလုပ်ထားပေးပြီး Notify Bell လေးပါနှိပ်ထားပေးဖို့ပန်ကြားပါရစေရှင်မြန်မာ Audio Book Library ရဲ့ပရိသတ်ကြီးတို့အားလုံးအတွက်ယနေ့ညတင်ဆက်ပေးမယ့်ဇလံအကြောင်းအရာလေးကတော့စာရေးဆရာကြီးစင်ပြူကျုံးအောင်သိန်းရေးသားထားတယ်သခင်မလှနိုင်ပါစေဆိုတဲ့ဇလံလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။နားတော်တာစမေးကြပါအောင်ရှင်။အိုဘီ။မင်းမစွမ်းတော့ဘူး။အဲ့ဒါကြောင့်အိုမင်းမစွမ်းလို့ခေါ်တာကွ။တို့တို့ဆိုတဲ့လူတို့ဘာသာဝေါ်ဟာရစကားများသည်ကျုပ်တို့ကျွဲတွေအတွက်လည်းအလွန်မှန်ကန်ပါသည်။ကျုပ်သည်ကျုပ်ကိုကျုပ်ပြန်လည်ဆင်ခြင်ပြီးသုံးသပ်မိတော့အခါညာစွာတရားရပါသည်အချိန်ကကြောင်တရားကွင်းတွင်ဆိုင်ကွက်ကြီးဟဲဟုဆိုလျင်ကျွဲတာမကလူများပါထိတ်လန့်တုန်လှုပ်ရသောကြုတ်ပါဗလာကြီးဂျိုးတယံလွန်သောကြောင့်လူများနွားများကပါမုံတိရသောကြုတ်ပါကြောက်သည်ဟူသည်မှာအဘယ်သို့သောအရာပါနီဟုမေးခဲ့ရဘူးသောကြုတ်သည်ယခုအခါ၌ကြောက်တက်နေပါပြီ။ကြောက်သေးတွေတပြန်ပြန်ပါလျံ။ကြောက်ချီတွေတရော်ဟောတုံကြနေရလိမ့်ပြီ။ဘိုးဘက်ကွင်းထဲတွင်စပားရိုးပြပင်ကလေးတွေကနှင်းရည်ဆိုပြီးရွှဲနှူးချိုချိုကလေးတွေထွက်နေလောက်ပါပြီ။အော်၊စားလိုက်ရဘလောက်ချိုမြိန်လိုက်မည်နီ။အနံ့ရခါများဖြင့်တရေကြငါကျုပ်မသွားနိုင်ပါ။ကျုပ်သခင်ကတဲနာမှာခြိထားပါသည်။ခြိထားသောလံကြိုးကိုကျုပ်ဖြတ်တံကမဖြတ်ပါ။ဝင်နေသွားသည့်တိုင်အောင်ကျုပ်သွားတွေကမကောင်းတော့ပါ။ဤသည့်ကျွဲမှာလေကျုပ်ကိုကျွဲရမသွင်းတော့ပါ။ဆိုဆိုလျင်အဘယ်ကြောင့်ကျုပ်သခင်စေတနာကွက်အောင်လံကြိုးကိုဖြတ်နေရအောင်မည်နီ။ကျုပ်သခင်ကကျုပ်ကိုပြောပါသည်ဆိုင်ကွက်ကြီးရေဒီတဲနာမှာပဲအေးစစေးလလုံးကြုံကြုံနေပေတော့ကွာကိုင်းနဲ့မသွားချင်နဲ့ဟိကျုပ်ဤနာရောက်တွင်အကွက်ရှိပါသည်ကျုပ်ကလည်းဂျိုးကားမျိုးမဟုတ်ဂျိုးကွေးမျိုးဖြစ်ပါသည်ဒါကြောင့်ကျုပ်ကိုဆိုင်ကွက်ဟုအမည်တညာတွင်ခြင်းဖြစ်ပါသည်ကျုပ်သခင်ပြောသည့်အစကားတွင်အေးအေးစစေးလလုံးကြုံကြုံဟု၍ပါရှိပါသည်ဝင်လည်းမယုံနိုင်ထုံလည်းမထုံနိုင်တော့ပြီဖြစ်သောကြုံနေထုံလည်းမထုံနိုင်ပြီဖြစ်သောကြုံနေကျွဲအိုကြီးမှာသူတို့ဘာအားရမ်းမပြုတ်နိုင်တော့ပါသို့သောကျုပ်တို့ကျွဲမှာလူကဲ့သို့မဟုတ်ပါလူမာမိဘကိုရိုသေရမှန်းသိပါသည်ဆရာသမားကိုလေးစားရမှန်းသိပါသည်တကြီးရွယ်ဦးများကိုလေးစားယူသိခြင်းအပြင်ညာတာထောက်ထားမှုရှိပါသည်ကျုပ်တို့တိရိစ္ဆာန်များမှာကမိဘဆရာသမားကိုရိုသေရမှန်းလေးစားရမှန်းမသိပါမိဘဆရာသမားကိုမယူသေးမလေးစားခြင်းမှာကျုပ်တို့တလိတ်ဆန်တွေရဲ့အလုပ်ဖြစ်ပါသည်ဤသို့ဆိုရင်တကြီးဝကြီးများကိုလည်းအဘယ်မှာယူသေးရမှန်းကန်းညိုးရမှန်းသိပါတော့မည်နီတို့ဖြစ်သောကြောင့်ကျုပ်သခင်ကကျုပ်ကိုကွင်းထဲသို့မလွတ်ခြင်းဖြစ်ပါသည်အိုမင်းမစွမ်းဖြစ်သောကျုပ်ကိုပစင်းလဲကျွဲကလေးချင်းအာဆန်းစဉ်ဝင်တိုင်းဝင်တိုးသွားမည်စိုးရိမ်ဟန်တူပါသည်သားသောဖြင့်ပြေးသွားသောကျွဲမတကောင်ကောင်ဝင်တိုးသွားမည်ကိုလည်းကျုပ်သခင်ကပူပန်ဟန်တူပါသည်ကျုပ်လဲသွားလျင်တိုးပဲ့ပြီးပြန်မထနိုင်ပဲဖြစ်သွားနိုင်သည်မဟုတ်ပါလားထို့ကြောင့်တဲနာတွင်ဝါနဲ့ပြန်ကျော်ရှည်သောကျိုးဖြင့်ကျုပ်ကိုလမ်းထားခြင်းဖြစ်ပါသည်အသင်အရိတ်ခိုနေရပါလျက်ကျုပ်အပေကြောင့်ကြောက်နေရပါသနည်းအနီအကိုမှုန်တီးပြဝေသောကျုပ်မျက်စီတွေကညင်နေသောကြောင့်ဖြစ်ပါသည်
Aniega lani badi. Aniema bolita joy bout gumpy badi. The court that our widow queen erin. Joy outway, two on it to a sasani javadi. Don't bet a son's own joy out tema. Bolita joy the gown, quite to a labadi. Digano, joy down die. Rosa, middle mabe, joe drape on me body. Dread down daddy. Do dread or go to do sissy, tally she body. The countily, domaho. Don't gandy. Only we do baga. Lang our body. Molly also she ado. Chagane dia body. Baby baga. Do see dado. Boarding gi jubiabi. A call yakan yali she body. Holding ji hoodie. Dread o ye bob your body. Do job a guy navy on our yay. Holding ji go talk to a change out. O tape young way at jam your body. A mamma. Holding ji go sissy missy. Dread down dago choke to chow yaddy. Do let her she. Round the da jalong yay. Jacoa doddy. Choke to a tashu ma arm. Nap yago di vaddy. Jerry Larry Midwazi, eh? Napugo, dre body. Tobiago, Nando Carre. A terry, Pilchabila, Tia body. Dretanta, a pedo, Twani Valley. Sito, dre, jobbery. Tampian, Lelia Minga, Apio, need the law. Dujanta, Holy Taddy, Jobago, Lana, and Jimmy body. The dre body. Yopia no rego ngô sa lai. Do you yet she do lai? Nothing no way. Don't yam yet rego. Jokers are like lonely body. Dibong woman grega. Jok don't look baby. Joka, ome maswan jiba. Do chito to a mug lady go. Jok say makuba. Do valia. Joku a pet out. Champu jinny yadani. Eli, Joy Sura, the late Sammy. The late Sama, Guinadia. Galawadia, Blue Lobby, Shimaro. Dunayago Pibi, Aswan Biamabo. Dodo Jemaga, Quemialo, E. Mimi Daba. Hey, young man, P. Mule, Mabu Daba. You darlinga, Joe the King Daddy B. Dare ma, Pietra Lana Yadi. Jacudamu, Joma, Jay and da, Josa yadi. Josa dole, Jo shizo shonda, took dry you yabadi. Dodre, Lota shonda, she are. Jo shaku, bianto mi badi. Mocha jam to me, Bully tabago, gounte tali badi. Like a double mune. Don't a queen car get him, Nani can't she body? Don't we? Go out in Shima, she bad days are. The dread buckly, dear sound the ago. Joe, come up, can I ba omila? Joe, low she dot jama. Go out up your body. Bully tago, dike I am. Chemo yam, hoba. Don't le, puma doise, yeah. Don't can I dee. Can I eat ada, joe lo she body? Joe dwee, the bawa got beta di. You see, Korea mia, dis o me to body. Joe got joe gwee. Todo, joe gwee do jang. Joe no puga, two tear moma body. Joe the kinga. He come a level hey. A mwega, janja. Do saga, toto kangai. Take a mamma on it all. So let's go, Kailo let go, my babe. Toto, much at Tabadi. Oh, dolly, hoddy. Joe, let it out, Jerry. Toto also, they she. Holding Jugo, Joe, to our Sandy. Sandy, so yardily. Bion, bion, dinny. Bolo, the a twin yom hoba. Jado, da, a chinty. She's a bomb, you'll be with some jim to body. What did he take? Jane Dohan to body.
ီချင်းကစာပြီငါရန်သူဖြစ်လာမေကောင်ဟူသည့်သဘောဖြင့်တုတ်ကိုအလစ်မပေးတော့ခြင်းတုတ်ကလည်းသူ့ကိုအမြဲတရီထားပါသည်အစာစားရမှာပင်သူ့နှင့်လည်းခွာပါသည်တရီလည်းထားပါသည်ရေစိမ်းလာအစာစားလိုက်ဖြင့်တုတ်အောင်းမွေးလာခဲ့ရာတုတ်သခင်မင်းလင်းတုတ်တော်စိုးရင်လာရပါပြီဆိုင်ကွန်ရဲ့ဘိုးတင်ကြီးကိုသတိမလစ်စင်နဲ့ဟိခြေခဲလက်ခင်းတာမတ်ပိုက်ပေးကြစို့ဟိကျုပ်တခင်ကြီးအိမ်သားများမှာကျုပ်ကိုရောဘိုးတင်ကြီးကိုပါအလစ်မပေးဝန်းကြပါကုန်းမော်တွင်ခပ်ပါကလောက်ခင်းဆောင်တာများပျက်စီးနိုင်ပါသည်ရေထဲတွင်ခက်လျင်နှကောင်စလုံးမဖော်နိုင်ပဲရင်းနစ်သေးနိုင်ပါသည်သို့သောအုတ်တုတ်တွင်ဘိုးတင်ကြီးတကောင်သာရှိရမည်ဘိုးတင်ကြီးနေရာကိုကျုပ်လူနိုင်လေလူမလူနိုင်ရင်အာမွေပြီးနောက်နေ့အထိဆောင်ပေးအောင်သို့ကြောင့်ကျုပ်အာမွေရခြင်းဖြင့်ဘိုးလူချိန်ကိုဆောင်နေခဲ့ပါသည်တခုသောဆောင်နနက်တွင်ကျုပ်ရေစင်းစိမ်နေရာထိကျုပ်သခင်ရောက်လာပြီးကုန်းပေါ်သို့မောင်းတင်ပါသည်ကျုပ်ရေထဲကတက်လာပြီကျုပ်သခင်ကကျုပ်ကိုရိုးပြက်ကွင်းတွင်ဆွဲခေါ်သွားပါသည်ဒီချိန်ဟာနွားထီးရဲ့ကျွဲထီးတွေဒုက္ခအရဆုံးသင်းကွက်ချိန်ပဲမဟုတ်ပါစေနဲ့ဖွားဟဲ့လွဲပါစေဖဲ့ပါစေကျုပ်တို့ကမူကိုချင်းမစားချင်းဝတ်တုတ်တုတ်လဲပြီးအကြောကိုထုလို့ထုအဥကိုဖောက်တုတ်လို့ထုတ်ခြေလို့ခြေနဲ့ရက်ဆက်ကြပါပြီသို့တော့သင်းကွက်ဆရာကြီးရုံမာတော့ရနံကိုကျုပ်မရချင်းရမိရတော့ဘိုးတင်ကြီးကျုပ်တသက်လုံးကြောက်ခဲရငါယခုအခါ၌ကျုပ်အာခံအန်တုလို့တော့ဘိုးတင်ကြီးကျုပ်ကြောရည်တခါတခါပြင်ဝမ်းသာရပါပြီကျုပ်သခင်ကကျုပ်ရဲ့နှဖာကြိုးကိုဖြုတ်ယူပြီးဘေးဖယ်သွားပါပြီကျုပ်ကိုဘိုးတင်ကြီးကစိမ့်စိမ့်ကြီးကြည်နေပါသည်သူ့ဂျိုကားကြီးကလည်းအသေးရစွဲတုတ်ခိုင်းပေးစွာသူတစေကျုပ်မကြောက်ပါဘဝတူရွယ်တူလဲကြီးထားဆဲကောင်းနေကျုပ်အားဆမ်းပြီးပါပြီကျုပ်မြည်သူကိုမဆိုရှင်နိုင်ပါသည်ဘိုးတင်ကြီးပြေးလာသည်မာပြီဘိုးတင်ကြီးမာပြီဤသို့ပြေးလာလေလေကျုပ်ကြိုက်လေလေဖြစ်သည်ကိုသိမသိပါသလားကျုပ်နှဖူးသည်သို့နေပြေးဆောင်ရန်အတွက်သင်တို့ဂျိုကားတွေထပ်ပို့ပြီးမောက်နေသည်ကိုသိမသိသလားကျုပ်အလိုက်တင်ပြေးကြူပါသည်ကွင်းထဲတွင်ညံသွားသည်ကျုပ်ထိတ်ပူကနေဖြစ်သွားပါသည်ကျုပ်စစ်တွေတင်းကနေဖြစ်သွားပါသည်ဘိုးတင်ကြီးမိုက်ကနေဖြစ်သွားမည်မဟုတ်ချပါသူအားပြန်မီမယူနိုင်မီကျုပ်ထမှန်ဆောင်ရန်ခွာပါသည်သူကကျွမ်းနဲ့ကြီးပါတကားအခွာမခံရပါသို့ကြောင့်ကျုပ်ဗလာကြိုးရံပါသည်အဖေရေအဖေဆိုင်ကွက်ကြီးကတော်တော်မာလာပဲဘိုးတင်ကြီးနှထင်ပြဲသွားပြီကျုပ်ဝမ်းသာစားပြင်မကန်းတာကျေးဇူးတင်ပါဟုပြောမိပါသည်ကျုပ်တို့ဂျိုခွေးများသည်နှထင်နှင့်မျိုးလုံးကိုအန်ရဲပေးတဲ့ကြောင်လက်တွေ့သိပြီမဟုတ်ပါလားဘိုးတင်ကြီးသည်နှထင်ပြဲသွားကအခွာမခံပါကျုပ်လက်နှချောင်းကြတော့သူ့ချိုဝင်အောင်ကြိုးစားပါသည်ဘေးရမတော့ဘိုးတင်ကြီးရခမားလောက်တော့နှက်ပါသေးတယ်ကျုပ်လက်ကိုကြိုးနေရပြီလဲမလို့မဟုတ်လားကျုပ်ကလက်ကြီးထဆဲကောင်းနေတိုက်ခိုက်ပြီးအတွေ့အကြုံယူလာသူပင်ဒီဆဲကောင်းနေတွင်
Jurang Jogani, Joguiri Bashi Gebadi. So dra, Jogaro y Lopago, Jog Tibida Pibadi. Jog Chegong Mameba, Machakana Chodi. Pinyan Yami, Chegong Yang Shayinga. Bodin Chi and Yelongo Tommy are Joza Yabadi. Joza Yi, Palajo Janai. Bodin Chi Natin, Taman, Piedo Abjamadi. Tu Bobi, Dota Chilavadi. Tu Ugandi, Kunagate, Nasa Lilan Labadi. Jogale, Kana Yunga Maga. Chego Gauni. Yose Suze Mabi. Gandit Kulongo, Jo Pimbe Mibi. They may up, Bodin Gi. Gang Qua Guile ya. Chicale ya di mo. The Colon Arting Sound Don Domadi. Bodin Gi Shine Dwabadi. Joga, Miam Sime, Sajong Laya. Bodin Gi, Ye Chi Babi. See, see, Bibi, see, Shai Quay. Joko Momaji Yazia. Then answer Lalaji Pelani, Seku Badi. Joma, like it, Madaba. Show Dreddy me so the dark, Jamboy Payan. Madama Dinry, gonna so Dinry goes in pain. A thing is sounding to me a dark. Jo, now so near like Yabadi. Jodgolo, Queen Olia. Tina Jange Dole. Jo Wanda diga, Piobe Mishiba. Jo do Oduma, Jemma Gledugo. Jo by me, Hobala. Dodo, don't the mess so boot, don't lavadi. The Nedwe, Boba don't dare jo, Jue Oma. Bodin you to Gandhi. Jo Lauka. Mama make dangly mini gole. Lavi chi ye so baddy. Jok dego quabido, jok na la baddy. Na jemana jinta. Jok de cago, jok say, eh? To bodin jigo, gong jin win sao yaddy. Dugale jogui. Jokale jogui. Do yarin joga. Yin yan daddy. Plato don't jet shanry. เจ้าแม่ตาญะลงตะแผ่ปอกปี้เปี้เลยบาดิเย็บแม้จกอติงคัดไล่ดิดีกองจีตาหมอตื้อตะเหมะกองอาลงกูจกช้างกายาจกทะเคมาอตอจีต้องมันละยาชอจีเปี้ไล่ยาบาดิจกซู้ดอเลยจกทะเคงาจกกูรอช้างมะเปบาจกกะเลตะโบเดรินอะเน้งแกเหมะ ตะโบท่านอเนกมะตะแผ่จ่อแดอเมรันกางตะลงปูอ๋อหลั่นดิตะโบจิมะโชใส่มะกองโตตั่วจุ๊กทะคิงกาจุ๊กกูแล่มะลุ่นไหนนาบาโตตะเสยะคูจุ๊กทันโตนี้ติแทนี้เวนี้เวลาดอเลเลถามาจุ๊กเนปะตัดปูเจมะชีบา ตุดิจ้องตาอยวยเป็นมะมีจ้องหมี่อยวยตาชีบาดิจ้องกะเลไต้ไข่ตับปုံมูเนเกินเวเกติมางาเนชีบิโมปะตัดเสียมะชีบามีโตผิเสลากาลาณีบิอูโจตาลิยแลนั่นชีตูปิปิอูโจโกตุบะแหล่กาอะติณียาบาดิลาบิลาณีบาบิ သူရက်နေပြန်ပြီဒီခိုက်တွင်ကျုပ်စဉ်းစားရသည်သူကတက်ကောင်းကျုပ်ကကြောက်ကောင်းတာမဟုတ်အိုမေမဆွမ်းကောင်းကျင်တေကနဲနေကြလျင်ကျုပ်ကတော့တက်တာပွဲမရှိပါသူတွင်ခွန်အားတွေရှိသည်ကျုပ်မှမရှိကောင်းကျင်ဆိုင်ပြီးနဲနေကြလျင်ကျုပ်တော့ခွေလဲသွားပါမည်ဤများသာလို့မဟုတ်သေးပါ ခွေလဲသွားသည်ကြောင့်မထနိုင်မိပင်ကျုပ်ကိုနမ်းပွင့်အောင်ဥထွက်အောင်ညှင်းဆဲလိမ့်မည်။အိုးအိုမီမဆိုင်ရင်
张库那个嘛，先不要看伢哩嘴嘛。你都别信，我那女人没比吧？来了他的别喇叭的，正闹钱面个，年纪大奶奶昂干他来的，谁钱面个？啊，转转哩呀，他都来了来看俺那差评，上你吧的。我就别的车边上到单机，电报这边出来到提追，不会那几多，恰恰来到到看啥么？哦，就来了到来到这嘛的个，哦，抱歉，就陪你来这到这批吧的，你那批个就来了咪，来边说吧个，就到太阳大西了咪。路段内加压的，就没事碰起来的，小弟啊，你没带过吧？就以五角锅抓水呗，就过过年加把的，就到冬阴山太热把的，就没事过就没用来嘛。路段没当过卡卡卡压的，阿面的阿妹妹机灵喇叭的。你要到民国的，咱的世界没落到边。黑个奶奶就到万达阿爷奥米巴的，就过拉腰山就到来了茶嘛。乌高嘛对着西游列，到龙井来了巴的。路罗马嘎，路罗马别西列，单位嘎半面江啊，就嘛得来山好巴啦。这里三比比完大没把的，这是天马兵，没他挂，来里咋等啦？不定家，哎，别跟你的老师嘞。好多文章都在文喇叭的，昨天是在那啥时候不难的苦噶？就过闹下把的，我得他妈一没得地铺难吗？学米面就给吧子，阿妹那打阿白面偷妹吧子，就做第八的，就查个内来个，你越过被查吧的，像我这么漂亮好啦，不老白挨骂查查，都内啥的先干啦，看看伢的嘴里个，那啥子里面是哪里，就得给买一单嘛。想对哈，阿别对哈，霸道阿单吗？来来他，来滴他，苏拉，你别过来，可咋把瓜？这里来，我立大路吧。就得看伊阿单收女个，只要滴开路来，啥路拉蛮好查，就顾上嘛。哎呀，别把门！说到五度一单个，咱俩穿包那边买的，我这里配一件新衣，我咱妈穿到一单皮装，就刚刚提拔的。爸妈身上没呢，想哪想来，这么为啥为呀没？你觉得个西瓜半路骗你路？这么不，阿姐打晚上外边买书。爸荣，这么冷了，谁没面筋啦？哥哥，明的不，明的不。咱手背现在兄弟，就拿到幺六八币。哦，你看嘛耶，你罗曼达的耶，左手阿拉克的，最毛就是嘛，来身边阿弟看来吧嘞。就你牛在马背，谁能说个照顾帅可巴比？就别看没谁顾啊，阿他们要吧，就和干他家比嘞。都讲他看嘛啊，阿他那看的几片几把的，他看嘛耶，就那么苦么干，阿就送给他哩，好他吧哦，他看嘛耶。他看嘛，不会多的看嘛，就熊的、懒的多了哩。
သခင်မမီးနေတော့ကကျုပ်တဲပေးတဲ့ထင်းကိုတုံးခဲ့တာလေကြံတွေးပါအောင်သခင်မရဲ့ကျုပ်မြည်မြပြီးအတနာခံကသခင်မမှာငွေဆက်ကူတွေကြားဝဲရွှေမြူးနေပါသည်အော်သခင်မကိုကျုပ်အပြစ်မတင်ရပါကျုပ်ဤအတနာခံကြံများကလည်းလေချောင်းထဲမှာထွက်မှမလာပြီပဲကိုသွားပြီသခင်မရဲ့သွားပြီခမညာကျုပ်အသားပြင်းချုပ်ဝေသည်နောက်ဆုံးပေါ်အစဉ်ဆန်းပြင်းသခင်မလှနိုင်ပါစေပူရဲပူရဲလှနိုင်ပါစေခမညာဇလန်းလေးကတော့ဒီနေရာမှာနေပြီးဆုံးပါပြီရှင်ဘူရင်ရေတာသည်စာရေးစာကြည့်စင်ပြကျောအောင်တဲ့ကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်နောက်ရက်တွေမှာလည်းစိတ်ဝင်စားကြကောင်းတဲ့မြမစာရေးစာများရဲ့စပေးအမျိုးအစားစုံလင်ကိုအတန်ဇလန်အနေနဲ့တင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ဆောင်မျိုးနားဆင်အားပေးကြပါရှင်။နားဆင်မိခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။တာယာအေဂျင့်ရဲ့ဘဝလေးများပိုင်ဆိုင်နိုင်ကြပါစေရှင်။